Bumi ini nih jarak kajar bahalu terdalai sura cina wa janggu yaucin lo janggu ma nubinya lucin lo nubinya tena nih tercin lo ayah nih bilo cang pia bilo bono lagi dah suri lo miayi be cina wa payjoshin wa bo bolong oli takutu layu sih wa suli nih miayi pide lah pih cina di takutu kudabu cina eruan jauh kli takutu kudabu nih jarak kli takutu kudabu ane bilo takutu layu sih pih juce lai deh sura kli le cina wa si deh pih suri zai deh miayi si deh bono Jadi tak kira iman soalnya kemauannya mana, kemauannya kira-kira aku mana, kemauannya soalnya tu ye lupa jia, lupa ayam degau, ya lupa jiwa mana, biye aku solusi season one bi dua bi, season dua jangan soalnya cepau mana, ayat tu le zadi ya, le biar ni mai lau mana, one zia le mai siu mana, degau le jilu kau mana, biye jia tu dah le, jadi biro jadi le ayam kan ni le pau mana, ayat tu le mai cepu le จีจีจีเนี่ยแต่เนี่ยเราจีเราบริเคยาบูเลยเราซาปีเราเลยเราไม่ได้อะไรเลยบ่ไอ้คิดก็จันทร์เราบอลลูนเล็กแค่นั้นเลยนะบอลลูนแค่เนี่ยไปจนถึงแค่เดือนสุดอาบีจ้าเราบ่เราบอกลูชิลูกเองพอเราบ่เนาะแต่เกี่ยวกับเขียนเราบ่เบี้ยวไอ้นั่นเลยอาลูว่ายาวๆเลยไม่เกลียวกูนัวเขียนจ้าเลยบ่ไอ้ตัวบ่ว่าไม่ไม่ยาวบ่เนาะก้ามาสาลิกก็ตัวดีเลยจันทร์เราติชามติอยู่ตัวติชามติอยู่ตัวจันทร์เราดีเที่ยวสาวลงเนี่ยตัวมติอยู่มติขโมย
ไซเลียเลยไอ้โลซาเลกัดท่าสิเดโหก้าป่ายရှင်เลยบ่เนาะก้าป่ายရှင်เลยเบยเบยอกนี่แหละเปี่ยวนี่จาไปบ่มาตุ้ยจาไปဆိုပြီးတော့သူ့ပြန်ပြီးတော့ซาเลเปี่ยวမေးပါဘာညာဆိုပြီးတော့ซาမှန်လေးမှာကတ်ထားတော့တွေ့တယ်ဗျဒါပေမဲ့ဘယ်သူမှလည်းမသိဘူးဗျကျွန်တော်အဲ့ဒါလေးလူတိုင်းကတော့လူတိုင်းကဘဝမှာဒီเนาะအားလုံးကခေါင်းဆောင်မင်းသားပဲဖြစ်ချင်တာလीเนาะအားလုံးကကိုယ့်ရဲ့ဘဝမှာကိုယ့်ရဲ
ဟိုပါဘောကျွန်တော်တက်ကတူရဲ့အငွေတက်ပါเนาะပိုစတာမှာတော့မှရန်ကုန်တက်ကတူရဲ့ဝိုင်းပါတယ်ဘွယ်နေခမ်းမှာအိပါတယ်ဗျာအဲ့ဒီအတွက်ရန်ကုန်တက်ကတူမှာတက်တဲ့သူပဲဖြစ်ဖြစ်တခြားတက်ကတူအသီးသီးမှာတက်တဲ့သူပဲဖြစ်တက်ကတူရဲ့အငွေတက်ကိုခံစားမှာပါလို့အဲ့ဒီအတွက်လည်းအဲဒီညာတိုင်းညာတိုင်းအခြေပြေးကြပါဘူးလို့ကျွန်တော်ကဒီတငယ်ချင်းတွေကျွန်တော်ဆရာတွေကိုးစားပါเนาะကျွန်တော်
ဟိုအရင်လောက်တော့လေအာဂသာပွဲတွေမှာဆိုတက္ကသိုလ်လက်ရွေးစင်ပေါ့နော်ဘောလုံးကန်တာတွေပိုက်ကြောချင်းခတ်တာတွေအတက္ကသိုလ်တက္ကသိုလ်မှာဆိုလို့ရှိရင်အဲ့လိုဟိုအာဂသာပွဲတွေအရင်ဟိုအရင်လောက်တော့လေအာဂသာပွဲတွေမှာဆိုတက္ကသိုလ်လက်ရွေးစင်ပေါ့နော်ဘောလုံးကန်တာတွေပိုက်ကြောချင်းခတ်တာတွေအတက္ကသိုလ်ဟိုတီတီဖော်တွေအဲ့ဒါတွေကအရင်ဟိုအမှတ်ရစရာလေးပေါ့နော်ပြီးလို့ရှိရင်လည်းကျွန်
ကျွန်တော်ဟိုပိုက်ကျော်ရှင်ဟိုဟိုဟိုဘောလုံးဟိုလေတက္ကသိုလ်လက်ရွေးစဉ်ဟိုဆုလေးတွေအများကြီးပြီးတယ်ဗျာပြီးရင်ကျွန်တော်တို့ဒီတက္ကသိုလ်ကုသဗျူးကျွန်တော်အဲတော့ကကလေးတက္ကသိုလ်ကုသဗျူးနဲ့ကြတော့ကလေးတက္ကသိုလ်ကုသဗျူးကနေပြီးတော့ဒီတက္ကသိုလ်လက်ရွေးစဉ်အဖြစ်ရွေးချယ်လိုက်တယ်ဆိုတော့ကလေးလေကျွန်တော်မှရှိတယ်ဗျာပြီးရင်ဆုတစ်စိတ်တွေလည်းအများကြီးရှိတယ်ပေါ့နော
ကျွန်တော်ရန်ကုန်ပြောင်းလာပါတော့နော်ရန်ကုန်မရောက်ရအောင်ပြောင်းလာပြောင်းလာတဲ့အချိန်မှာကလေးဒီရန်ကုန်တက္ကသိုလ်မှာကျွန်တော်အတုံးချဘူမိပေတာဆိုတော့အကြောင်းရှိတယ်မိန်းထဲမှာလည်းရှိမိန်းထဲမှာရယ်ပြီးရင်ကျွန်တော်ဌာနကျတော့လိုင်တက္ကသိုလ်မှာနှစ်ခုခွာတာပါတော့ကျွန်တော်စိတ်ပညာဆိုတာလည်းလေကျွန်တော်တို့တေးဆောင်နေအတွက်ကျတော့အတုံးတဲ့တယ်ဗျအတုံးတဲ့တယ်အဲ့အတွက်ကျွန်တော်ကအဲချက်တက်
ဟုတ်ကဲ့ဗျာအဲတက္ကသိုလ်နဲ့ပတ်သက်ပြီးတော့ရုပ်ရှင်ဝတ္ထုတွေရောအများကြီးပဲဗျာဒီတခါတော့တက္ကသိုလ်ဆိုတာလဲကျွန်တော်ကြိုက်တယ်အဲကြိုက်တယ်အဲ့အတွက်လာအပ်ပြီးတာပေါ့နော်ဟုတ်ကဲ့